ထိုင်းနိုင်ငံ၊ဟောင်ကောင်နဲ့မြန်မာနိုင်ငံတို့မှာအယောင်ရဆုံးနံပါတ်၁အဖြစ်ရပ်တည်ရရှိတဲ့ Brands နှစ်သက်ရည ကမြမအစပကံကဆိုပြီးတော့အမြဲလိုအငင်းပွားနေကြပါတယ်။ဒါဆိုရင်မြမဘယ်ကစတယ်လဲဆိုတဲ့မေးခွန်းကိုတိတိကျကျဘယ်သူဖြေနိုင်လဲ ရာကျော်စိန်ဝင်းကအမှုပညာရှင်တယောက်ပါ။လောကနဲ့ပကြီးပြာကန်းအဖွဲ့ဝင်တဦးဖြစ်ပြီးလက်ရှိအချိန်မှာမင်းမှုမျိုးနယ်ကမဲဘိတ်ကုန်းဆိုတဲ့ကျေးရွာကလေးမှာနေထိုင်နေပါဗျ။အဲ့တော့ကျွန်တော်ကငယ်ငယ်ကလေးကပကြီးဝါနာပါတယ်။နောက်ဇက်လဲဝါနာပါတယ်။နောက်ကျန်တာအဆုံးပေါ့ဒီအမှုပညာရှင်ပတ်သက်တာတည်တာမို့လို့အကုန်ဝါနာပါတယ်။ဝါနာပါတော့အင်းကခွင့်မပြုဘူး။အင်းကကုံတယ်ကြီးတွေတော့သူတို့ဒီကုံတယ်အလုပ်ပဲလုပ်စေချင်တယ်။နောက်ပွဲစားအလုပ်လုပ်စေချင်တယ်။ကျွန်တော်ကမလုပ်ဘူး။မကြကုန်ဆင်းသွားတယ်ဆက်စော်တက်ရေးဆန်တယ်မဲ့ TTC မှာကျွန်တော်သင်တန်းတက်ခွင့်ရတယ်သင်တန်းတက်ခွင့်ရတော့ကျွန်တော်ကံပိုကောင်းတာက TTC မှာရောက်တော့ဂီတမှာကကိုကျွန်တော်နဲ့စတယ်ဒေါ်စိန်ပါတီနောက်မြမသန်ဦးထေအောင်နောက်ပကြီးကြလည်းဦးကြီးနောက်ဦးအောင်သိသူတို့နဲ့စပြီးတွေ့တယ်တွေ့တော့သူတို့နဲ့မတွေ့ခင်လေးမှာကျွန်တော်ကဒီအချိန်ပိုင်းအနေနဲ့မန်းလေးပန္တရာကျောင်းမှာတက်သေးတယ်ကိုကျွန်တော်ရဲ့ဒီကျောင်းဆရာကြီးဦးဝင်းဖေကိုဆရာကြီးဦးဝင်းဖေပေါ့နော်ဦးမေနဲ့တက်တယ်။နောက်လင်္ကာကျော်သောဦးစောမောင်တို့ဥပါသက်တို့သူတို့ရှယ်ရီမဲနီးနိုင်ခံယူတယ်။ဦးကျော်လေးတို့နောက်ပကြီးချောင်းကြီးဦးကန်ညွန့်တို့သူတို့ကနေတစ်ဆင့်နော်ကျွန်တော်နီးနိုင်ရတယ်။ပြောပြန်ရင်လဲအောင်မင်းလွန်ရကြမယ်ဟဲ့။ဟိုရှိကသူမြတ်တဲ့ပါရမီရဲ့။ဟောချောရလာရာတွေ့ရင်အောင်မင်းစိတ်ကခင်မာတယ်။အမှုပညာနဲ့ပတ်သက်ပြီးတော့အဆောင်လုပ်နေတဲ့ဆရာကျော်စိန်ဝင်းရဲ့အတိတ်ကရည်မှန်းချက်ကမြမဘယ်ကစလဲဆိုတဲ့တမိုင်းကိုလူငယ်တွေသိစေချင်တာပါဆရာကျော်စိန်ဝင်းကပြုခရင်ကျင်းမှုတမိုင်းကြောင့်ကိုတထဲဝင်ဝင်လေးလာဖော်ထုတ်နေသလိုပဲသူနေထိုင်တဲ့ကျေးရွာလေးမှာလည်းပန်ထရာဂလာရီဆိုပြီးတော့ပြကန်လေးတစ်ခုကိုဖွင့်ထားပါတယ်ဒီကပန်းထွာကလေးတွေဆိုပြီးတော့လှုပ်တယ်ပန်းထွာကျွန်တော်ဟိုတကားလေးကြာကျွန်တော်တော့ရည်စရာလေးပဲစဉ်းစားနေတော့ရည်စရာပေါ့ဆိုတော့ကျွန်တော်တငယ်ချင်းမင်းဘူးကနေကျော်စင်ဝင်းတင်ဝင်းဝိဖေမြင့်ဆိုပကြီးစရာ၃အောင်ထွက်တယ်၃အောင်မှာတင်ဝင်းနဲ့ဝိဖေမြင့်ကတော့ဂရိတ်တွေပြတော့ရန်ကုန်မှာအခြေချနေကြတယ်နေတဲ့အပြင်ကျွန်တော်ဝန္ဒာဒူးချင်း၃ယောက်သူကဗိဒနိုးကလေးတွေဆိုပြီးတော့ထောင်ပြစ်တယ်ကျွန်တော်ဒီကမေဘေကုန်းအတွက်ပစ္စည်းတွေအများကြီးပို့ပေးရတယ်ရန်ကုန်မှာလည်းဒီကဘာကြီးဖျက်လမ်းမှာပေါ့ပေးသူငယ်လေးဆိုရှိတယ်ရှိတော့ကျွန်တော်လဲဂရဒီယေးလုပ်မယ်သူ့လောက်တော့အင်အားမကောင်းဘူးသူကတော့တထေးเนาะကျွန်တော်တော့ចောင်းសៀរဆိုတော့เนาะအများကြီးွာတယ်ွာတော့ဒါတိကောင်းဟာဒီကနေတော့ပြည်သူစုမယ်သူရင်းသူရင်းတဲ့တချို့သူ့ရှင်မှာမရှိတာတွေကျွန်တော်ကရောက်လာပါသူလဲကျွန်တော်ကျန်လာတယ်အဲ့လိုနဲ့အဲ့တော့ဘိဒနိုးဘိဒနိုးကိုအုတ်ချုပ်သိုးမိုးတာပန်းထွာဆိုတော့ဘာမှမဟုတ်ဘူးအဲ့လိုပေါ့တော့ဆိုပြီးတော့ပန်းထွာမင်းသမီးလည်းရှိတယ်ဆိုတော့ပန်းထွာဆိုတော့တက်ဖြစ်ပေတော့ကလည်းဘာရှိလဲအုတ်ခဲရှိမယ်နောက်အိုးခွက်ပကံရှိမယ်။နောက်လူသုံးကုန်ပစ္စည်းရှိမယ်။ရကန်းပစ္စည်းတွေရှိမယ်။ရွှေငွေလက်ဝတ်စည်းရတနာရှိမယ်။စွဲတဲ့ပတိတွေရှိမယ်။စသဖြင့်ပေါ့။အဲအဲ့ဒါလေးတွေကိုကျွန်တော်ကဒီပြူလူနေမူလေးကိုသိအောင်လို့ကျွန်တော်ပြထားပါတယ်။အဓိကအပြင်ကျွန်တော်ចောင်းနေလဲကန့်နေတော့ចောင်းအចောင်းသားတွေလာကြည့်မယ်။လူငယ်တွေဒီပြူခေရဲ့အကြောင်းကိုနားလည်သိခြင်းနဲ့